စမုံစတင်ခဲ့မှာကျွန်မတို့ရဲ့ channel ကို subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်တခါဥတင်ဘတ်တူဆိုတော့လူကြီးတူရှိခဲ့ဘူး ভাই ထိုလူကြီးဟာရှေးမြမာမင်းဆက်တို့အကြောင်းရှေးမြမာမင်းဆက်တို့ဤဖြစ်စဉ်တို့လွန်စွာမှတက်ကြွလေထိုအကြောင်းအရမျိုးအပေါင်းသူအပေါင်းသားများအတင်ကြပြီးတော့ဆရာဖြစ်လောက်ကင်နေဘူးလေထိုနောက်တွင်ကရှေးအောင်သုတေနာဌာနတို့ပြောင်းရွှေ့လောက်ကင်ခဲ့လေအလောက်တွင် လွန်စွာကြူးစားလီတော့။ထို့ကြောင့်နမေကောင်းများစွာရရှိလေ။ကြွယ်ဝချမ်းသာသောသူများဖြစ်ရကားဥတည်ဘတူဟာမိဘရဲ့အမွေနှစ်များစွာရရှိခဲ့လေတော့။၎င်း၏မိဘများမှာပြည့်ဥွေမျိုးတွေနေထိုင်ခဲ့သူများဖြစ်သည့်ဖြင့်မိဘများကွယ်လွန်သောအခါ၌ခြံဤတစ်ချန်နှင့်လွန်စွာခမ်းနားသောနှစ်ထပ်အိမ်တစ်လုံးအမွေဖြစ်ရရှိခဲ့လေတော့။ဥတည်ဘတူက ငြိမ်းစားမယူမီတနှစ်ခန့်အလိုတွင်နှလုံးရောဂါကြောင့်စီးယုံ၌သုံးလားခန့်တက်ရလီတော့။စီးယုံတွင်နှလုံးအထုခုတမတော်ကြီးများကျက်မှတ်ကုဒ်ပေးလီတော့။ထို့သို့ကျက်မှတ်ကုဒ်သောကြောင့်အသက်ချမ်းသာရာရခဲ့တော်လေ။ဓူကောင်းနှဖက်မှကောင်းစွာမဆတ်နိုင်သောကြောင့်ထိုင်ရာမှထသောအခါတွင်လူတစ်ယောက်ကတွဲဤထုပေးရလီတော့။မတ်တက်ရက်မိတော်ခနိုင်မှုတွဲစီရမလို့တော့ပဲ။ တန်းကိုကောင်းစွာရှောက်နိုင်၏တော့။ထို့သူကောင်းစွာရှောက်နိုင်တော့သည်။ခြေလမ်း၁၅၀ခန့်ရှောက်လန်းပြီးသောအခါ၌ဆက်၍မှရှောက်နိုင်ပေ။မောဟိခိတနာရလျတော့၏။ထို့တူဥတင်ဘတူဟာအိယာမှာထသောအခါ၌တွဲ၍ထူပွေးသူရှိမှထနိုင်၏တော့၏။ဥတင်ဘတူဟာအငိမ့်စားอยู่သောအခါ၌၎င်းနေထိုင်ရမှုပုံစံစနစ်တကျစဉ်းစား၍ဇယားချထားလျတော့၏။ထို့သူဇယားချထားသောအကြောင်းအရောလေ။ စာဖြင့်အသေးစိတ်ရေးသားထားနေတော့ဒီနေ့တွင်ဥတည်ဘတ်တူဟာသူဤယုံမှယုံချုပ်ကြီးဥချိတ်ပန်းအားသူဤယုံငန်းအတွင်းသို့ခေါ်၍ကိုချိတ်ပန်းယင်ကျောက်ကပင်းဆင့်သွားရတော့မယ်ဗျပင်းဆင့်သွားပြီယူးလွင်ရခြံမှာပဲနေမယ်ဗျအဲ့ဒီခြံမိဘတွေဆီကအမွှေးရတဲ့ခြံဗျအဲ့ဒီလိုပင်းဆင့်ယူတဲ့ခါမှာကျောက်နဲ့အတူနေဖို့အဖော်လိုနေဗျအဖော်လိုနေဆိုလို့တမျိုးတမည်မထင်နဲ့တော့ จกูต้วบจกูกู่บกะลี2หยกหลูเด้เปียหยอกจ้าลีดิ่ผิ่มาก๊าวเมียเปียต้่ยเล่มจี้ซีจินต้่ยเล่มเงอซีจินชิเนี่ยเหวยกูเนี่ยเหวยเป้หลูจินเน่เปียเอ้อหราลีดิ่กู่บีชาเป้ยซั้นมาเปียหูเปียวไล่หลินยงจอกจีอู้ฉ่ายปั้นต้วบถูบกะลี1หยกซูตัววี่เป้บาผิ่ลู่กะลี2หยกตองหลูห่าหราแล่หูเมยไล่หลินอู้ติ๋นบัดตูอะกะลี2หยกซูรอเตียวหยกเนี่ยเตียว ပြောရတာပေါ့ဗျာတယောက်แท้สูยีนပြင်းมีถั่วပြี้ตัวเลยเมหุပြောလိုက်เลยอุฉိပ်ปั้นဟုတ်တယ်ဟုတ်တယ်หูโซกาတဟဲๆฉิม้อเลยรอนีซ้ำหมองเสียยอุติ๋นบัดตุเยออ ഞ്ഞി ้งซ้าอยู่พิงပြื้นเลยมาวะหนีมาละหุอุฉိပ်ปั้นเมไล่เลยรอโทคาอุติ๋นบัดตุอ่ะဟုတ်เด้กูฉိပ်ปั้นหีပြื้นเลยมู่อวนน่ะมีบ่าดิเสียอเหมวยะไล่แต่ชั้นติชั้นရှိเเ่ววะชั้นเเม่มาเเล้วตี้เป็นซ้าเป็นนิโสงนี่ดาวะเว่เปีย ยีแลกองๆยาเลยเป็ดจกเหงเซียนอ่ะไอ้ฉ่านนี่มาជីลาเกียยตาเวจกอภิอ่ะติกงเหงอีย่ะอมีอ่ะสึ่งพ้วยซาหลุเตเลยณทัพไอ้นี่อยู่เลยคันๆนาๆสောက်ไปณีลาเกียตาย่ะไอ้มาลูเรียแลมเนออูย่ะอภิตะเป้อีอ่ะแลไอ้มาหนีจายอมีอมีริอ่ะแลไอ้มาลาบี้หนีจายจนเราฉ่านอีอ่ะตะฉาฉันนี่ลูกตึ๊กใส่เนี่ยไม่เหมาะอูย่ะมีริลิ้นบี้ตะฉันลงสุญญานเนี่ยเวไอ้ฉ่านอี အဖေကဝယ်ပြီးရတဲ့ခြံကိုနာမည်ပေးတယ်ခြံဝမှာတစ်သားထွင်းစလုံးကြီးနဲ့ဆိုင်းမှုကြီးအခုတထိအောင်ရှိနေတယ်ဗျဆွေးတော်နေပါပြီဗျအဲ့ဒီတစ်သားဆိုင်းမှုကြီးမှာရေးထားတာဘာလဲဆိုတော့တူဘတ်တင်ခြံလို့ရေးထားတယ်ဗျဟုပြောလိုက်ရင်ဥချိတ်ပန်းနေပေါင်းဆရာဥတင်ဘတ်တူရယ်ဆရာနာမည်ကတင်ဘတ်တူဆရာတို့ခြံနာမည်ကတူဘတ်တင်ဘလို့ဖြစ်ရတာလဲဟုမေးလိုက်လို့ဒီလိုကိုချိတ်ပန်းကျုပ်ဖေတစ်ကုန်တယ်ဥသိမ့်ဖေရ ငရစီကလက်ဝိတ်သမားကြီးဗျ။ညီပိုင်းလဲထိုးဘူးတယ်။စင်နဲ့လဲထိုးဘူးတယ်။သူတို့แหนမှာတော့လူတီများတဲ့လက်ဝိတ်သမားတယောက်ပါပဲ။တူတဲ့ဘက်ချင်းစင်မော်တင်လိုက်။တတ်မယ်ပေါ့ဗျာ။အဲ့တော့အကြောင်းပြပြီ။သူ့ရဲ့နာမည်ကတူဘတ်တင်လို့ဖြစ်သွားတယ်။အမေနဲ့အိမ်အောင်ကြတဲ့အခါမှာအမေကလက်ဝိတ်ထိုးတတ်ဖို့ခွင့်မပြုတော့ဘူးဗျ။အဖေကတစ်ခုန်နေလှုပ်လို့ရတဲ့ငွေနဲ့ပြေဥလွင်ရခြံဝယ်လိုက်တာပေါ့ဗျာ။ပြီးတော့ သူရဲ့လက်ဝိတ်နံမည်ကိုအလွမ်းပြေတက်လိုက်တာဗောဗျာအဲ့ဒီခြံရောက်မှကြုတ်ကူငွေးတာဗျာအဲ့ဒီတော့အဖေကစနေသားဖြစ်တဲ့ကြုတ်ကူတင်ဘတ်တူလို့သူ့ကိုရင်းနာမည်ပေးခဲ့အကြောင်းတော့ရှိမှာဗောဗျာအဲ့ဒီအကြောင်းတော့တခါမှပြောပြမတော်ဘူးသူတင်ဘတ်တူကပြောလေတော့ထို့နောက်ရုံးကြုတ်ကြီးဦးချိတ်ပန်းဦးတင်ဘတ်တူအငင်းစားယူသောခန်း၌ကုဘော်လောင်ဘက်ရောက်ကလေးနှစ်ဦးကအပြင်းထန်ရှာပွေလီတော့သည်အထပ်ပါအဖြစ်ပြများဖြစ်ွားပြီးနှစ်လားခန့်ကြာသောခန်း၌ youngo ucheiban atat 35 ni khan si do ataa mai mai ko long ko paw lat la mai ma de u ko khoi u tin bat tu ye youngan o yauk si ye la li do u tin bat tu a ucheiban so san ma o ko cheiban ye ba kai sa nya le hu me lai ya ucheiban di lo ba sia u tin bat tu ye sia jano a ngai sa yu de kha ma sia ne atu ni bu kle ni ao lo jin ne lo pyo bu ye ma ho la hu pyo lai li do hope ba ko cheiban chou ga di tai pyo mi ba de ဥတင်ဘတူကပြောလိုက်လေဥချိတ်မှ၎င်းနဲ့ပါလာတော့မိမအောင်ညွန့်ပြလိုက်သူ့ယောက် जा နဲ့ကျွန်တော်เนี่ยလွန်ရင်းนี่တဲ့မိတ်ဆွေပဲကျွန်တော်หนีတဲ့မြုပ်ကလေးมาตခုเรတော့ပေးเม็ดใส่ไปသူ့นําเมียကโกละมองเนี่ยล้าแดထဲတွေကိုโกတိုင်းช่อว่าราแลရှိยหลุงง้าเนช่อว่าราแลရှိပြီးတော့ช่อပြီးတဲ့အဝတ်တွေကိုသူโกတိုင်းจีမီပုံဝင်เน็ตတိုက်ရတော့ပါပဲကျွန်တော်မျိုးมาတော့ไอ้မီဘူးတိုက်တော့ จุ๊ดไตดาหลูขอเรเคะเหมีย่แจ๊ดไตเดเนียมามะหมองซูเรหลูวะต่อเรจุยไตเดเนียมาหล่าหมองวะต่อเรโซบิยอแจ๊ดไตมามะหมองจุยไตมาหล่าหมองแพ้ยายมางะดูเรอะเลคูมามัดตาเรเอ๊ะดิหลูเปียวเล่ชีเรงะดูซูวะเลแพ้ยายเตเนียมาลွန်ต่อเรซีเด้มางายองเนมัดตาซูวะเลอะเลคูอลွန်กองเนเอร่าจองเลดีหลูเรถวนน่อดาเบ้คะเหมีย่ လှမောင်လည်း၄-၅ယောက်ရှိလေတော့သူ့ကိုကြွေလှမောင်လို့ခွဲ जा ပြီးခေါ်လေးရှိတယ်။သူမိမ့်မဏမောင်မက်ခင်နက်တဲ့ကြွေလှမောင်သေးတော့မက်ခင်နက်ကကလေး၂ယောက်နဲ့ကြံနေတယ်။အဲ့ဒီကလေး၂ယောက်ကလည်းတနစ်ကြီးတနစ်ငယ်တွေ။မက်ခင်နက်ကအဲ့ဒီကလေး၂ယောက်ကိုမကြွေးနိုင်လို့ဟိုအိမ်ထားဒီအိမ်ထားထားရတာ။ဦးတင်ဘတ်တူပြောတဲ့အကြောင်းဟော်ရီမက်ခင်နက်ကိုပြောပြတော့ "तू 啊 तू ကလေး၂ယောက်ကိုဆေးအိမ်မှာထားမယ်" အဲ့ဒါကြောင့်ဆီယက်စီကိုခေါ်လာခဲ့တာဟုဦးချိတ်ပန်းပြောလီတော့ထို့ကဥတင်ဘတူကမခင်နဲ့အားအ깨ခတ်လူကြီးလိုက်ဘူးဒီမှာမခင်နဲ့၏ခမရကလေးနှစ်ယောက်ကိုကျုပ်ကကောင်းကောင်းမွန်မွန်မွေးမှာပါသူတို့အကူညူလဲကျုပ်ကလူမှာပါဗျာတခုပြောချင်တာသူတို့ဆီကိုခမရခဏခဏမလာဖို့ပါပဲဟုပြောလိုက်ရင်မခင်နဲ့ကဒီလိုပါဥရေကျမကလေးနှစ်ယောက်ကတယောက်ကကိုနှစ်တယောက်က၁၀နှစ်ရှိပါပြီကလေးနှစ်ယောက်ရဲ့လုံအားက ကញ្ញညလူကြီးကြီးအော်ရေလိုအားကညှီပါလိမ့်မယ်။ဒါကြောင့်ကျမရဲ့ကလီညောက်ရေလိုအားကအဖြစ်တစ်လမှာ80တီတီကိုကျမလိုချင်ပါတယ်။နောက်ပြီးကျမရဲ့ကလီညောက်ဟာဥရေဝေရဝိဆာတွေကိုအခါမလတ်လောက်ပြီးရမှာဆိုတော့เจ้าနေခွင့်ရကြတော့မှာမဟုတ်ပါဘူး။ဒါကြောင့်ရွှေချည်အဖြစ်ငွေ9000လိုချင်ပါတယ်ဟုပြောလီတော့။ကောင်းပါပြီမခင်နဲ့ရေကလီညောက်အတွတ်တစ်လမှာ80လားကပေးပါမယ်။ ကလေး ड़िया ปัญญาเต็มเป็ดมั้ยสุร่าดีโหลบาตูรุอ่ะจ้องนี่คุ้นเนาะย่าจ่ามาไม่หุบบอดาเม่สาตะออนเนาะไอ้มาเสียมากขอไปตินเบ้บาเม่เอ๊ะอ่ะจ่องย่อจีน9000เนาะไม่ปีနိုင်มาบูหุอู้ตินภัตตุอ่ะပြောไล่ลีတော့เอโทฮากะลีณุอุเยมี่เก็นมักเก็นณกนောင်9000จ่าเร่คามากะลีငယ်เอตั่11000นิดရှိဘီဘောအကြီးရဲ့အသက်ဟာ15000นิดရှိတော်ဘာ เอริคามาเจม้าตรุ้ရှင်บิ้วไปเจมาเรเอริคามาตรุ้เจม้าเนี่ยคณะเปลี่ยนมีแท้ไปอ่ะเมนอหุเปียวลีดอเอโทกะอุตติมัตตุอ่ะเอริยตั่วดอมะปูบานเนกะลีเนี่ยขะมะเนี่ยเปลี่ยนแท้ไปได้อะเปียนရှင်บิ้วบูวาปริคขยาอะปี้ซงหลู่ดันเนี่ยอะเปียนจุยบูมุยบูงวย9000จุกกะหลู่ไล่ป่าวอ้มเมบยาหุเปียวไล่ลีดอเอโทหนอตึงกาอุตติมัตตุอ่ะอะงี้ซ้าอยู่เนี่ย အခွင့်ရတော့ကြခွင်လီလာခန်းစားရရင်အတွပြည်ဥလင်ရှိတူဘတ်တင်ရှန်ယူကိုပြောင်းရွှေ့သွားနေရတယ်ထိုးချံတို့ရောက်သည့်နေမှာပဲမက်ခင်နက်နဲ့ဥချိတ်ပိုင်ကကလေးနှစ်ဦးကိုခေါ်ယူထိုးချံကြီးစီကိုရောက်လာခဲ့နေရတယ်မက်ခင်နက်ကဥရဲ့ဟောရာဂျမတာအကြီးလေးပါပဲဒီကလေးကိုကူဝင်ရတဲ့အခါမှာအလွန်ဥပရိယုတ်တန့်ပြတ်တဲ့အင်္ဂလိပ်မိုက်တယောက်ကကလေးလေးတယောက်ကိုလက်ဆွဲပြီးဂျမအိမ်မို့တက်လာပြီး เน่มวยบ่อแหล่ยอกไปเน่มวยတော့ဆို위ปี้ดွားတယ်นินซีอูยอกหินตู้อตะเซဖြูလို့ขอเอาเมลุပြောดွားတယ်ดีกะเลียอล่นญ่านก้าวมาတယ်ดาแมจม้อนเนี่ยตู้อจ้องมาท้าနိုင်เกบ่ตะคู้ถูจ่าดาอ่อจม้บาตะเซဖြูเลียอตาจ้วยလို့မရပါဘူးဒါจ่องตู้อมวยกเนี่ยอตาမစားဘူးบ่ซ้าเสียอ่ะမရှိယအငတ်ခံရှာရ မစားဘူးဟုပြောလိုက်၄တော့အထုခဥတင်ဘတူကအငယ်လေးရံမယ်ရောပြဟုမွေးလိုက်လည်တော့အင်းကလေအတော်ထုရှားပါတယ်သူ့မမွေးခင်မှာတ်တဲ့အိမ်မက်ကလူနယောက်ဟာသူ့ကိုချုပ်ပြီးပါဇတ်ထဲကိုအစိုက် ठी လောင်းထဲပါတယ်သူဟာဂျမအိမ်မက်ထဲမှာတွေ့ရတာအသက်60လောက်ရှိတယ်။အုံမေးမဆန်းကလာဖိုးကြီးတယောက်ပါပဲ။အစိုက်မိပြီးတည်ရန်ဆဲဆဲဖြစ်နေတဲ့ချိန်မှာလက်နှစ်ဖက်ကိုဆန့်တန်းပြီးဂျမဆီကိုရောက်လာပါတယ်။ หนีกวนไปปุ๊บขุ่นตองมาเลยไอ้หลูไอ้มันเหมียวเม็ดปีมากตู่โกหงยะละไปตู่อ่ะอลนซูไปตู่โหมยหวีกันน่ะก้องๆหูไม่เอียออกตะอาอ่อบีงูดับไปซูเลยซูไปถ้าจังเจม้าเราลืมยะดีเกลือเป็ดะลูโลนอกเปียงจีเสยบีขอแก้หยานี่ไอ้นี่นำแม้เป๋ต่วนซวาบ่าด่อเรหุแมคคินเนกก็ပြောไล่เลยด่อเพโทคาอู้ติมบัตตู่อ่ะตะละเล่น80นุงเพี้ยง 7ละအတွက်960แจတ်တူချူတင်ငွေအဖြစ်မခင်နယ်ကိုထုတ်ပေးလိုက်လीတော့ရယ်ထို့နောက်ဥတင်ဘတ်တူဟာကလေးငယ်နှစ်ဦးကိုလိုက်ပို့သည်အတွက်ဟုဆို గా ဥချိတ်ပန်းဟာမင်း900လက်ဆောင်အဖြစ်ပေးလိုက်လीတော့ရယ်မိခင်ဖြစ်သူမခင်နယ်ပြန်သွားတော့ခန်း၌တဆေဖြူနှင့်ပေးတဲ့လူလို့နှစ်ယောက်ဟာတဲ့အိမ်လုံးတစ်ပြက်စီးလဲကြလीတော့ရယ်အိမ်တော်ပြိဘောကမြောက်ဖုန်သုတ်ကြလीတော့ရယ်ထို့နောက်ခြံအတွင်း၌ကြွေကြားလဲ့ရှိတော့ သိရွယ်များတောင်းများဖြင့်ကောက်ကြလေတော့ရေချိုးခန်းအိမ်သားဘာမှကြံတန့်ရှင်းလောက်ကြလေတော့ဥတင်ဘတ်တူထံတွင်အော့စတင်ကာရီတစီရှိလေတော့ထိုကောင်းမှောင်းရခေါ်ထားတော့ကိုတိုင်ရင်ဥတင်ဘတ်တူဟာဆရာကြီးဟိုကောင်းလေးနှကောင်းအတော့ကိုအလုံးလောက်ကြပါပဲအပေါ်ထက်ရအောက်ထက်ရတပြက်စည်းကြီးလှဲထားကြတယ်ကြမ်းတိုက်ကြတယ်ရေချိုးခန်းနဲ့အိမ်သားတန့်ရှင်းလောက်တယ်အုံညံ့ခြေတောက်ခုန်လို့နေလန်းနေ အခုတခါခြံထဲမှာကြွေကြနေတဲ့သစ်ရွက်တွေကိုတောင်းနဲ့ကောက်ပြီးဟိုကျင်းထဲမှာ throw ပြပုံရတယ်။မနဲ့ကြိုင်မီးရှို့မဲတဲ့။ထမင်းချက်တဲ့ဒေါ်သိန်းကြီးက"သူတို့သူတို့နှစ်ယောက်ကိုဆော့ဆော့ခေါ်ပြီးမီးနေ။"တစီဖြူဆိုတဲ့အကြီးကောင်ကလည်းအသားလုံးဝမစားဘူး။ပွေတလူဆိုတဲ့အငယ်ကောင်ကလည်းအသားမပိုင်လုံးဝထမင်းမစားဘူးဆိုပဲဟုပြောလိုက်လို့။ဥတင်ဘတ်တူကလည်းသဘောကျစွာပြုံးနေတော့။"ထို့နောက်ဥတင်ဘတ်တူက" กุลิ้งเนียงขอพี่ดีโลกว่ากุลิโล่แหละอบ้าอ่ะท้าไน่หนาหม่องหูมิ้นโหน่ะต้วยบีถูอ่ะมาดาเม้อบ้าอ่ะมิ้นโหน่อบี้ละมะขอไน่มู๋กว่าตะอาโมเระถ้าจ่องไอ้ปัดเล่นมาซ้วยแล้ลี้ดิคองลองลี้ฉိတ်ทาเม้อบ้าอ่ะดียะนี่จูเน่ซ้วยไล่เม้เอริคาม่าไอ้ปัดปัดเล่นมาฉိတ်ทาเดคองลองลี้ดิซ้วยแล้ลี้ดิยีหลาไล่เม้เอริคาม่า ကြောင်အနီအနီမင်းတို့ညောက်ကပြေးလာကြအိမ်ထဲမှာတော့လျှက်စစ်ဘဲတွေတက်ထားမင်းအဲ့တာနေမြင်လဲပြေးလာမှာတော့ဟုပြောလိုက်လည်တော့ရဲထို့ကညီကောင်နှစ်အောင်လုံးကခေါင်းငင်းညလည်တော့ရဲထို့နောက်ပေးတလူကအုတ်ပြင်ခေါင်းတိုင်ပြုတ်လုထားတော့မီးလင်းမူကြီးကိုကျင်းအဘဒိုင်းရဘာကြီးတော့ဟုမေးလိုက်ရထို့ကဥတည်ဘတ်တူကဒီလိုကလေးရငါတို့ပြင်ဦးလွင်မှာတိတ်ပြီးအေးတာဟာခွညချရင်မင်းတို့တွေးပါလိုက်မယ်ခွာ ပြေမျိုးရေဘက်မှာထက်မျိုးပြင်မှာပူပြီးအေးဒုန်းနေတာမျိုးပြင်ဖြစ်တဲ့အပြင်ခုံးလေးဖြစ်နေတော့အတော်အေးတဲ့နေရာဖြစ်နေရယ်အဲ့ဒီတော့နှွေးနေအောင်မီးလင်းမှုထားရတယ်အဲ့ဒီမီးလင်းမှုတွေမှာထင်းတုံးကြီးမီးဆိုင်ထားရတယ်ဒါမှညဆုံနှွေးပြီးနေလို့ရမှာအဲ့ဒီတော့ဒါကြီးကနှလက်တခါ၃လက်တခါအဆူခေါန်နိုင်မှာကတ်နေတဲ့မိုင်းတွေကိုရှင်းပြရတယ်အဲ့ဒီအဲ့ဒီလို မီလင်းမှုခေါန်းတိုင်အောင်ရှင်းတဲ့လူတွေရှိတယ်ကွဟုတ်မီလင်းမှုခေါန်းတိုင်ထဲကတန်ညိုးနဲ့စွဲပြီးရှင်းရတာကွဗမာလိုတော့မီလင်းမှုပေါ့ကွဒါပေမဲ့သူ့ကိုအင်္ဂလိပ်လိုတော့ chimney လို့ခေါ်တယ်ကွအပါ chimney ဆိုတော့ပိုပြီးနှုတ်ကျိုးနေတယ်ကွနောက်တစ်ခွသတိထားဖို့ကတော့အဲ့ဒီမီလင်းမှုတခြားဗာပစ္စည်းမှမထည့်ရဘူးနော်ညှော်နဲ့နေစွဲသွားတတ်တယ်အဲ့ဒီလိုညှော်နဲ့စွဲသွားပြီးဆိုရင်ပြောင်းလို့ဖို့တိတ်ခတ်တယ်ကွဟုတ်ဖြီးစည်းစွာ ပြောလီတော့ไอ้โทคาเป็ดะหลูอะสึกฉะบ้าอะผะอผะပြောดิสกาวน้าတော်มาเมดาเนญาอเอ็งจนเราน่ะหยาโกฉုံมุส่องเป้มาละอะผะหูมีไล่นิอุติ๋นบะตูกะณีบาวเป็ดะหลูอะเมนโตตชาเอ็งมาญาอไอ่แตกคามส่องไมยบูล่าหูเมตะเสิดยิวะอเมย่ะช่อบีทารุจนเราเอ็งตอตแยงๆมาหนีอูบาระไอ้หูเฮมาวอชช่อเลยปาระทะเม็นใส่เลยปาระ ไปมาเว้ยนี่ฉ่มบ่ส่องมาหย่าบ่หุပြောไล่นี่ดอกไอ้โทคาอุตินัตตูอ่ะใส่ช่ากว่าดีมาတော့ส่องไปบ่แม้คองแล้วไปบ่แม้เอริโลมาปิ้งแหละมิ้นุอ่ะเอี๋ยบีเต็มมาบ่เว้ยพี่တော့มิ้นุเอิบโอกคันนี่แหละไปแม้กว่าเอริคันอ่ะดีไอ้เนี่ยหนอกพัด300อัศอูရှိတယ်กว่าเอ่า စာပင် क्वार्ट ာလို့ခေါ်တယ်ကွာဗမာလိုတော့အစီကံတန်းရလို့ခေါ်တာပေါ့ကွာဒုက္ခပြေးတဲ့လူကကျွန်တော်တို့နှစ်ယောက်သလုံးကအစီကံတန်းရမနေနိုင်ဘူးကျွန်တော်တို့ကအစီကံနေမဟုတ်ဘူးလေအဖာဒုက္ခရောက်လို့လာပြီးကုញနေတဲ့လူတွေလေကျွန်တော်တို့ကအဖာဆီကလာတော့မလို့ခြင်းမအောင်အမေကိုကျွေးမဲ့လူမရှိလို့လာကယူရတာပါတကယ်လို့အမေကသူ့အတူစားနိုင်ပြီဆိုရင်လာကမယူတော့ပါဘူးကျွန်တော်တို့အဖာကိုဒီတိုင်းကုញမှာပါ အဲ့ဒီတော့အဘရေကုညီမေလူနှစ်ယောက်ကိုအဘအစီကံလို့သဘောထားတော့မလို့လားအဘငရဲကြီးသွားလိုက်မြဲဟုပြောလိုက်လေဥတင်ဘတ်တူဟာတဟဲဟဲနဲ့ရီမောလေတော့ရယ်ကောင်းပါဘူးဂျေဆုရှင်တို့ရေအစီကံတန်းရမှာမသိတော့ပါဘူးဟောဒီမိလင်းဖူဘေးနာမှာညီကုနှစ်ယောက်အိတ်ကြပြီတော့ဟုပြော၍သဘောကြစွာတဟဲဟဲနဲ့ရီမောလေတော့ရယ်ထို့နောက်ဥတင်ဘတ်တူဟာအင်နာတက်ရံအတွက်ဝီချဲခေါ်တွန်းလှဲကိုတွန်း၍အင်နာကိုပို့လေတော့ရယ် အင်းနာမုတ်ပေါ်တွင်ထိုင်နေရန်အတွက်တွဲရိပ်ပီးလီတော့ထို့နောက်ရေချိုးကန်းတွင်ရှိရေချိုးကွက်ထဲမှာရေနှွေးနှင့်ရေအေးကိုဆက်ကာဥတင်ဘတ်တူကိုထည့်၍ရေချိုးပီးကြလီတော့ဆက်ပြတိုက်ပီးကြလီတော့ပြီးရင်ညီကိုနှယောက်ကဥတင်ဘတ်တူဟာမျက်နှာတုပ်ပဝါကြီးနဲ့ရေတုပ်ပီးလီတော့ပြီးရင်ကိုလိန်ပောင်နာများလိန်ပီးလီတော့အဝတ်အစားများလဲပီးလီထို့နောက်သမင်းဆာကန်းတို့တွုံးလဲဖြင့်တွုံးသွားပီးသမင်းကျွေးလီတော့ ထမင်းချက်တော့ဒေါ်သိန်းကြီးဆိုသည့်မိန်းမကြီးကထမင်းဟင်းရများကိုခူးခတ်ပေးလေတော့။ဥတည်ဘတ်သူထမင်းစားပြီးသောအခါ၌တွုံးလဲဖြင့်အပြင်ငန်းတို့ထုတ်လာကြလေတော့။ဥတည်ဘတ်သူအပြင်ငန်းထောင်းနေရှိသောသစ်သားပလက်ကလက်ထိုင်းမော်တွင်ထိုင်လျောသည်။ထို့နောက်ဈေးရံနှဆုံခန့်ဖွားဆိုင်လျောသည်။ပြီးလျှင်အိမ်မီဟုဆိုသောကြောင့်ညီကွန်နှယောက်ဟာတွုံးလဲဖြင့်ကဒင်းစီကိုပို့လျောသည်။ထို့နောက်ညီကွန်နှယောက်အဖိုးကြီးအားစောင့်ချုံပေးလျောသည်။ ကျနော်များချပီးလေအဖိုးကြီးလဲအိပ်ပျော်သွားတော့ခဏလိုက်၎င်းတို့ညီကိုကထမင်းစားကြနေတော့ထို့သို့ထမင်းစားသောအခါ၌ညီကိုနှယောက်ကထမင်းစားစပွဲတွင်အ찮တ်ထိုင်ကစားလျတော့ညာဘိုင်းသို့ရောက်လျင်ကလေးနှဥ်အူကအဖိုးကြီးအားကုတင်ပေါ်တွင်လှဲစီပြီးနောက်အဖိုးကြီးရဲ့ပေါင်ခြေတလုံးသို့ပျော့ဆီတုပ်ရင်းကနှိပ်နေပေးကြလျတော့အဖိုးကြီးကလည်းအနှိတ်ခံရင်မင်းတို့ကအတော်လက်ပေါက်တဲ့ကလေးတွေပဲဟုပြောလိုက်တယ် ကလေးနှုတ်อ่ะหยีม้อจะเลยတော့ထို့တော့ကလေးအကြီးอ่ะလက်ပေါက်တာမဟုတ်ဘူးအဖေရေကျွန်တော်တို့နှစ်ယောက်သလုံးอ่ะလက်နဲ့နှိပ်နေရမဟုတ်ဘူးချောင်းဆိုးစေးပလင်းအလွတ်နဲ့ထိုးနေကြတာဟုပြောလိုက်နေတော့ရေထို့ခါအဖိုးကြီးอ่ะသဘောကျစွာတခိခိหยีม้อနေတော့ရေထို့တော့အဖိုးကြီးမင်းတို့နှစ်ယောက်ကိုစားတတ်ဖို့ဆရာမတစ်ယောက်ကိုအိမ်ခေါ်ပြီးစာသင်ခိုင်းရမယ့်ကွာဟုပြောလိုက်နေတော့ရေထို့ခါသေပြူ ဘာဖြစ်လို့ကျွန်တော်တို့ကစာတင်ရမှလဲအဖရဲ့ဟုမေးလိုက်လို့လူဆိုတာစာတက်ရမယ်လေကွာစာတက်မှလဲစာရီဖတ်လို့ရမယ်အဲ့ဒီလူစာဖတ်မှလဲလူကဗဟုသုတများမှားကွာစာမတတ်ရင်အကန်းလူပဲဟုဦးတင်ဘတူကပြောလိုက်လို့အဖကပြောတယ်စာတက်ရမယ်ဆိုတာဖတ်တတ်ရေးတတ်ဖို့မဟုတ်လားအဲ့ဒီတော့ကျွန်တော်တို့နှစ်ယောက်လုံးတတ်ပါတယ်အဖရဲ့ဟုပေတလူကပြောလိုက်လို့ထိုကားအဖိုးကြီးကစောက်ရေးတတ်ဖတ်တတ်ပြီးဆိုရင် ကနန်းတင်ချာတင်ရအောင်ပဲကွာအဲ့ဒီတော့ဆ iam မလိုလာပါပဲကွာဆ iam မငှားမဖြစ်မှာပါကွာဟုပြောလီတော့ဗာဖင်တို့ကျွန်တော်တို့ကကနန်းတင်ချာတင်ရမှာလေအဖရဲ့ဟုတဆင်ပြူမေးလိုက်တယ်အဖိုးကြီးကဒါမှမင်းတို့ကပေါင်းတတ်မယ်မြှောက်တတ်မယ်စားတတ်မယ်မဟုတ်လားဟုပြောလိုက်လီတော့ထိုခါပြေးတဲ့လူကအဖကျွန်တော်ကနန်းမတွက်ချင်ဘူးဗာရဲ့ဟုပြောလီတော့ မတွက်ချင်လို့တော့မရဘူးကွအထွက်ချက်ဆိုတာတက်ရမှာပဲဟုဥတည်ဘတူကပြောလီတော့။ထို့နောက်ကလေးနှုတ်ဦးကဥတည်ဘတူကစောင်းချုံပေးကြလေတော့။ချင်းအောင်ချပေးကြတော့ထို့နောက်ပိတလူကအဘရဲ့အပြင်ခန့်အခန်းနောက်မှာပိတ်ကလေးနဲ့ကားထားတာ။ဘာလဲအဘရဲ့ဟုမေးလိုက်ရာဥတည်ဘတူကအဲ့ဒါအဘတို့မီးဝါလက်ထက်ထဲကကိုးွယ်ထားတာကွ။နှောင်းသည်လို့ခေါ်တယ်ဟုပြန်ဖြေလီတော့။ကျွန်တော်တို့မมีလေအဲ့ဒီနှောင်းသည်ကိုကိုးွယ်တယ်အဘရဲ့ ကျွန်တော်အမေကဟိုးအောက်ဖက်မှာနေတာ။သူကလည်းအဲ့ဒီနှက်ကိုပင့်မယ်။အဘွားတို့အင်ရန်လည်းအဲ့ဒီနှက်ကိုပင့်မယ်ဆင်။အဲ့ဒီနှက်ကဘယ်လိုသွားမလို့အဘရေဟုပေးတယ်လူကမေးလိုက်လို့။ထို့အခါအဖိုးကြီးကတည်းကတည်းကဒီမစင်းစားပါနဲ့ကောင်းလေးရာအိတ်ခါနီမျက်စိကြောင့်မလောက်ဆမ်းပါနဲ့ဟုပြော၏။တခိခိရှိမောလို့ရော့။ထို့နောက်ပေးတယ်လူကအဘရေကျွန်တော်ကမတိလို့မေးတာပါ။နှောင်းသီးဆိုတော့အဲ့ဒီနှက်ကအုံသီးတဲမှာနေရလား။ เอริอုံးนี้เดิมมาณีเลยสือนยจนรุอบารุเอ็งหยาอုံးนี้ริเดิมมาบารุลาหนียาดาเลอုံးเมนบอว่าอုံးนี้ริเดิมมาณีตุ่ตั๋วปูบี้ดองลุ่ละดาบอหุเปอไลยาอภูยิอ่ะตะคิกิยิมะเม้ซ้ํามาเนเปดลุเยโดเน่แลมะไสมาอูกวาตุ่บาตูณีเจนแน่ณียามาณีซ้ํามาซิหุเปอไลลีดอทุ่หนอละกาวดุญีกุเนี่ยวอ่ะอภูยิเอ้บยอดวาดิทีส่องมีหนออภูยิเอ้บยอดวาดิเนี่ยมีลิ้นผู่อนีดุตวากา ကောင်းင်းဆိုင်ဝင်꿰ကြလीတော့အဖိုးကြီးကလည်းအိတ်ပျော်ရာမှာမင်းနစ်အစိတ်ခံကြလင်ဖြက်ကနေနိုးလာလीတော့ထိုခါမီးလင်းမှုအနီမှာကလေးနှစ်ဦးစကားပြောတန်းအောင်ကြာရည်ဟေးကလေးတွေအိတ်ကြတော့လीခွာစကားမပြောကြနဲ့ဟုလှမ်းပြီးပြောလိုက်လीတော့ထိုအချိန်၌မှာဘင်းအဖိုးကြီးလည်းပြန်ဝင်အိတ်ပျော်သွားလीတော့မင်းနစ်အစိတ်ခံအိတ်ပျော်သွားပြီတော့တဖန်ပြန်ဝင်နိုးလာလीတော့ထိုလူနိုးလာတော့ခါ มีล้มโหมอหนีมากลีณะอุสกาบย้อตั้นออจ้าเปลี่ยนลีโทคาอโพย่ะเฮ้ยกะลีดิไอ้จ้าร่อลีกวาญีเนล่ะบีกวาหุอออี้ပြောไลตะเพ่นกะลีนะอุมาสกาบย้อตั้นออแยซ้ายตว่ะเปลี่ยนลีร่อยโทคาอโพยิเลเปียนไอ่เปียวซวาลีร่อยมีนี่อเสกขั่นไอ่เปียวตว่ะบีน่อเปียนไอ่นูล่ะบีลีกะลีนะอุสกาบย้อตั้นออจ้าเปลี่ยนลีร่อยโทจอกอโพยิยะเลกะลีนะอุโอไอ่ยังมาပြောร่อเวกะเดนเป้ชิ 휘채껏뜀래버도씬라빌린휘채오따피비흘랭글레느우언이도셴깍가르강노느우뼛니더스가먀오나타옹니더글레느우아상먀오강미촌이미린부이베릐강니엔싸잉가스가뼛니자진픙비데르강노느우아포이르강노언이도얍닌디오못띠자베시리더해강더세피우도바이미마메이마머시우꽈모소우오이픙릐메후뼛라이야따세피우가 ม้าสูบเว่ท้าบ่าวกัวตู่มึ้งมา่ ddot บ่งนี้บาลิ่ดเฉยท้าดาตื่ยมาบอกัวอะขุด ddot บ่งนอบ่ตื่ยอูกัวหุเปียน่ยเปียวไล่เลยเปิ่ดเตะลูอ่ะไม่มสูกัวอ่อกะลิ่ซั่ซะบิตื่ยแจ้ลาบิม้าสูบเว่ท้าบ่าวตาทะมี่ดอชี้ยามาบอตาทะมี่ ddot บ่งนอบ่ตื่ยยาบูนะโกกระเนี่ยลูผูอีเนี่ยตูบาเร่กัวหุเปียน่ยเปียวไล่เลยโทคาตะเสิ่บผู လူယိုးကြီးကွာဟုတ်ခန်းကြီးကြီးလေးပြောလိုက်လေတော့ไอ้โทฆะเป็ดะหลูอ่ะหลูยိုးကြီးတော့ไม่เข้ารู้กวดุบะอี้อ่ะลุ่ชุ่ยจี้กวดุ่ฉ่ายเนี่ยเอาบะชาวกะลีเนี่ยโห่บะกะไอ้สุกะลีนี่ตื่่เดะไม่เข้าล่ะเอริไอ้สุกะลีเนี่ยไอ้เตไอ้งะแม้มะเตยออกกะดุบะอี้เนี่ยตะมี้หลอกเว้ยชื่อเดะกวตุ่นำเมยอ่ะมะญ่นจี้เยกวมะนักกะดีบะกูกูลาพี่อะบ้าเนี่ยตื่่ तू आ अपा ओ अको यी लु खोर ए ग्वा तू अपे लाव शी रे लु यी ओ अको यी लु खोर ए या तु रु न्यौ गा शौ नि जाबी दो अपो यी ए पसण နေရလဲအဲ့ဒီမိမဆီကိုတော်တော်ရောက်နေလောက်ပြီจายငါးရုနှစ်ရောက်အတွက်လာကောင်ပေးနိုင်တော स स ့မဟုတ်ဘူးဟုပြောလိုက်လင်ဥတင်ဘတ်တူ यी आ မျိုးလုံးပြွေသွားနေတော့ထွန်းတော့ကလီနုဆတ်ဆတ်တွေးပုံတဘောကြိုက်ခေါင်းတဆတ်ဆတ်ငှိမ့်လိုက်နေတော့ဟိုခါတစီဖြူ เป็ดหลุเยมึงอ่ะเฉ็ดကလေးတစ်ချက်ကိုတွေ့လိုက်တာ ਨੇ အပီစဉ်းစားတော့ဟာဦးစဉ်းစားတာစဉ်းစားတာပိုကွာဒါပေမဲ့စဉ်းစားတဲ့နေရာမှာစဉ်းစားပုံစဉ်းစားနည်းစနစ်ကလေးတစ်ခုတော့ရှိရမှာပေါ့ကွာဟုပြောလိုက်လေတော့ရေโทรหาเป็ดหลุอ่ะตะเซဖြူเยဘာလဲဘလို့များပြောလိုက်တာတော့ဟုတ်ကွာစဉ်းစားတဲ့ကိစ္စမှာငါဟာစနစ်တစ်ခုရှိပါတယ်ပထမအ우ဆုံးကတော့ကွာကိုစဉ်းစားတဲ့ကိစ္စ ဖြစ်အပ်မဖြစ်အပ်စဉ်းစားရဲกว่าအဲ့ဒါကိုအတ်ချရဲလို့ခေါ်တယ်အဲ့ဒီလိုအတ်ချလို့မမရရင်အပြောက်တယ်ပေါ့ကွာအပြောက်ရင်စင်စည်းပြီးရှားရဲတဲ့စင်စည်းရယ်ဆိုတာစင်ညုံတောင်တုံးပြီးတော့တဲ့အဲ့ဒီခံမှာစင်မှာပျောက်သွားရင်တော့ဇကာတိုက်ပြီးတော့တဲ့ဇကာတိုက်တယ်ဆိုတာစကားလို့ပြောတာချိန်စပ်ပြီးတော့ပြောလိုက်ရင်ဥတင်ဘတ်တူကြီးကလဲဘာသာအဟောင်းသာဖြစ်သွားလေတော့ ခုနသူ့ရဲ့ হুই ชဲကလေးကိုပြန်ရေးလှိမ့်လာပြီလေချိတ်ထားတော့ပြက်ကလေးဆရွက်ကလေးရဲ့နောက်ကျောမှာပီတလူပြောတော့စဉ်းစားပုံစဉ်းစားနီးကိုရေးမှယူထားလိုက်လို့အာပြောက်လင်စင်စီပြီးရှာစင်ပြောက်လင်စကားတိုက်ပြီးရှာနောက်တနည်းနဲ့နတ်မိုးလင်းလင်အဖိုးကြီးအားညီကွနှစ်ဦးအားအလေးအပေါ်တွန်းရင်အိမ်တော်ပို့ကြလီတော့ထို့နောက်ညနာတင်ရင်တောတိုက်ရင်စီစဉ်ပေးလီတော့ပြီးလင် ခမင်းဆာကန်တို့ခေါ်လာပြီနဲ့ကလက်ထိုင်းတွင်သွားဖြန်ပေးထားလေရောပြီးရင်တအူးကကော်ဖီပပူလာခြထားပေးလေရောကြံတအူးကပေါင်မုန့်မီကင်နဲ့ကြက်ဥကြော်ဥလာခြပေးလေရောအဖိုးကြီးကကော်ဖီကိုအနှင်းငယ်ပဇက်ဖြင့်စုပ်၏မြည်ချီရင်းတော့တေကောင်းပါလားဘသူဖြောတာလဲဟုမေးလိုက်လေရောထို့အခါပေးတဲ့လူကကျွန်တော်ဖြောတာအဘဟုပြောလိုက်လေရော ကောင်းမှုမိခင်နဲ့ကျုပ်ဟပ်ရိုက်ကြောအောင်ဘသူလောက်တာလဲဟုဥတင်ဘတ်တူကမေးပြန်တာသိစီပြကကျွန်တော်လောက်တာအဖာဟုပြန်ပြောလိုက်လို့ထို့ခါအဖိုးကြီးကမင်းတို့နေအောင်ကောင်းကောင်းလောက်တတ်တာပဲဟုပြောလိုက်လို့ထို့ခါပေတလူကလောက်တတ်ပါတယ်အဖာရဲဈေးလဲဝေထက်တယ်ထမင်းဟင်းလည်းချက်တတ်ပါတယ်အဖာတို့အွေအတွက်ထမင်းဟင်းလျာချက်တဲ့ခါမှာဂျဲမာကြီးကဦးစားပေးဦးချက်ရတဲ့အဖာရဲ့ စာလူကောင်းတာဦးစားပေးလို့မရဘူးဟုပြောလိုက်လို့ထိုကအဖိုးကြီးကစူစမ်းမအောင်ပြတယ်လူရဲ့ဘလို့များကျမ်းမာကြီးကိုဦးစားပေးပြီးချက်ရမှာတော့ဟုမေးလိုက်လို့ထိုကပြတယ်လူကအကျမ်းမြင့်ရတော့အချိန်간댓လေးမျိုးမျှတာအမယ်ပေါ့အသားတက်အသီးရွက်တက်အချဉ်တက်အစီချက်ပေါ့အဖရဲ့အစီချက်ဆိုတဲ့နေမှာအစိမ်လဲပါတာပေါ့အဲ့ဒါတွေမြိုင်းကျမ်းမာကြီးကိုထိကြိုက်တာပေါ့အခု တော်တင်ကြီးအဖအထွက်ချက်နေတယ်ဟင်းနေအစီသိမ့်များတယ်အဲ့ဟာတွေကိုဆက်ပြီးစားနေအဖအသက်တူလိမ့်မယ်အဲ့ဒီတော့ဆော့ဆော့ကကျွန်တော်ပြောတဲ့လင်းမျိုးမျက်မြတတချက်ပြုတ်ကျွေးမွေးစားတဲ့လူအသက်ရှိတာပေါ့အဖရဲ့ဟုပြောလိုက်ရအဖိုးကြီးလဲမျက်လုံးပြူးရသွားလိတော့ Hey ပေတလူမင်းရင်နဲ့ဒါတွေကိုမသိရဘူးကွာဟုပြောလိုက်ရင်ပေတလူကရှီမောလိတော့ရကျင်းနဲ့တော့အောင်ยีပြီးတော့ အဲ့ဒီလူမသိရဘူးဆိုတာဥပဒေရှိလားအဘဟုတ်ပြင်းမင်းလင်အဖိုးရဥပဒေတော့မရှိပါဘူးငါလူရမင်းကဒါတွေကိုဘယ်လိုလုပ်ပြီးသိနေတာလဲဟုတ်မေးလိုက်လေတော့ကျွန်တော်တို့နှစ်ယောက် ਆ ခရီးယန်တာနာပြုတ်ဂျောင်းရဲ့မိဖို့ဂျောင်းမှာအလုံးလောက်ခဲ့ဘူးလေအဲ့ဒီက sister ရဲ့တင်ပြီးခဲ့တာပါကျွန်တော်တို့အင်္ဂလိပ်စာတော်တင်ပြီးထားတယ်အဲ့ဒီမှာအဆင်ပြေနေတော့အမေကပတ်စံပို့ရတဲ့စီကိုပို့ရမယ်ဆိုပြီးလာခေါ်ရတဲ့ ကျွန်တော်တို့ကဒပိုင်းတဆနဲ့ဆက်ပြီးတင်ခွင့်မရတော့တာဟုပြောလီတော့အဖိုးကြီးကလည်းထမင်းစားခြင်းကိုရော့တော့ခါလိုက်ဒေါသိန်းကြီးချက်တော့စတားဟင်းကိုကြည်တာ။ပြေတယ်လူကြီးမင်းပြောတာမှန်တယ်ကွ။ဒီမင်းမ ాయి ချက်တဲ့ဟင်းကိုကြည်စမ်းပါဦး။စီရီကြီးကြည်ပေးကွ။ຕူထဲတဲ့စီရီဟာလိုအပ်တာထက်ပိုပြီးဖြုံးတီးလိုဖြစ်နေတယ်။ຕူထဲတဲ့စီရီဆင်းရတဲ့မိသားစုရဲ့အိမ်တက်အိမ်မှာဟင်းတအိုးထပ်ပြီးချက်လို့ရတယ်။ เกบะกัวมะน่ะเพียงอซะบิมีนุ2หยกเปซีดอจะไปတော့ဒယ်ရင်ကိုခော်ဘီကားနေသွားจဈေးอ่ะ200ရှိရဲ့กัวညံတော့ซีဦးလဲသွားလို့ရတယ်နောက်ပြီးတော့ชุยซายံဖျ้าวဝင်เนี่ยลั้นထိတ်มาလဲซีရှိတယ်กัวအဲ့ဒီอ่ะအသီးຫນန်အောင်ပူပြီးပေါ်သေးပြီးတော့မีนุညီကို2หยกเปချက်จะกัวดောသိ้งညီကိုတော့အဝိျော်ဘူးလောက်ပဲຖ້າပါกัวပြီးတော့ ตุ๊กขะหมะมาเนခြေတော့ကမကောင်းဘူးကွာဟုပြောလိုက်လို့အဲထို့နောက်၎င်းတို့ညီကနှစ်ဦးကဒယင်းခေါ်ကကားဖြင့်ညံတော့ဆီကိုသွားကြလေတော့အထို့နောက်ပေတလူကချင်းတော်ရင်တလုံးဖြင့်ဈေးဝယ်လေတော့ခဲယဉ်နီးမြောင်ပူ위ဝယ်လေအိမ်တို့ရောက်ရင်ခဲယဉ်နီးဖြောရင်လှုပ်၍ရေခဲတက်တာတွေကိုထဲ့၍ຖားလီပြီးအသားကိုနင်းနေထဲ့အသီးရွက်ပြုတ်ဖြင့်အစိမ်းကျော်ကြလေတော့ကြက်ရုပ်ကိုပြုတ်၍ဟင်းညှுချက်လေတော့ဟင်းညှுပူပူတွင်စူးဘုတ်ရွက်ကို မိင်းသည်၍ခတ်လीတော့၏အဖိုးကြီးအာထမင်းမစားမိ၌ခရံညင်းသီဖြော၏ကိုတိုက်လीတော့၏အဖိုးကြီးအာလည်းခရံညင်းသီဖြော၏ကိုတောက်မိတော့တောက်လို့ကောင်းတယ်ခွင့်ဖြုံးဖြုံးတယ်ဟုပြောလीတော့၏ထို့နောက်၎င်းတို့ညီကုနုဦးအာအဖိုးကြီးအာထမင်းခွေကျွေးကြလीတော့၏အဖိုးကြီးအာစူးဘုံနန့်တင်းနေသောကြက်ယိုးဟင်းကိုတောက်၏ခေါင်းလိုက်တော့ကွာစူးဘုံနန့်လीရာလည်းတင်းလို့ မင်းတို့တကယ်ချက်တတ်ပြုတ်တတ်တဲ့ကောင်တွေပဲဟုပြောလိုက်လို့ထို့နောက်အဖိုးကြီးကမဆလာနိုင်နိုင်ဖြင့်ဥကပ်ချက်ထားသောကြက်သားဟင်းထမင်းဖြင့်နေကအာရပါရစားလိုက်တော့စားပြီးလင့်ပြည့်တလူတို့ကတည်ရည်တလုံးခွေ့ကြွေးလိုက်တော့အဖိုးကြီးကလည်းထိုတည်ရည်ကိုစားရင်ဒီမနက်စားတော့အတော်ကောင်းပါတယ်ကွာဟုပြောနေပြည့်တလူကနေကင်းလဖိတ်ချုံနဲ့ဗယာကျော်တော့ဆက်ဆက်လေးစီမံထားတယ်ဒါပေမဲ့ ညစာတော့မစားပါနဲ့အဘရေအသက်60ကျော်ရင်ညစာမစားတာအကောင်းဆုံးပါပဲဟုပြောလီတော့ထိုခအဖိုးကြီးကညစာကတော့မစားဘဲနေလို့ရပါတယ်။သမင်းဟုပြောတာเนาะဒါပေမဲ့အချားစားတော့တခခုကတော့အစာထိုးရလိမ့်မယ်ဟုအဖိုးကြီးပြောလိုက်လီတော့ထိုခပြေးတဲ့လူကစံမြုတ်တို့ကိုယ်ခအုတ်တို့တော့တိုက်มาဗောအဘရေဟုပြောလိုက်အဖိုးကြီးအေးကောဒီလိုဆိုလဲ クイカーおうでばれ。マンダリ要東吠えたまくわほ。ပြောれ。ペテルゥが。ロロせろもるうていうばい。ちょんとてらさ吠えたばれ。こんとわいんれ。こたいんいんぴん馬来ばめ。クイカーおうがちょんおうだんびが抜たられしで。ていうが離られしで。イングランドは離らあろあかんそんれあばい。せくぐがっつうまりね抜たらあほပြောないれお父いや。めがろあこんろん ติหนีรอดาเวกูกัวหุပြောไลหลีรอด